Garum yesi betalo yaji yame Garu tan dui min chani o ma be Garu ye ta chou ye lu twa yin twa me Garu twi mya ga ye twi le o ma be Gido ta she ma me tia me ya ti bo Gido ta ta na ta mu le lu na se wo Si no che re she ye ja me မောင်နိုင်ငံသူနိုင်ငံသားပေါင်းဘေးရန်တွေရဲ့တွေ့တွေ့ကကင်းဝေးပြီးကိုယ်စိတ်နှစ်ပါးလုံခြုံအေးချမ်းကြပါစေလို့ PVTV ဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပြီးတော့မှာပါ။ကျွန်မထထအင်ရာအောင်ပါ။ဒီကနေ့စတင်မလာ9ရက်နေ့ဗုဒ္ဓဟူးနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့ခုခံတွန်းလှန်စစ်တစ်နှစ်ပြည့်တဲ့အချိန်မှာအကြမ်းဖက်စစ်ကောင်စီစုမုံအုပ်ချုပ်နိုင်တဲ့နေမြေကတိုင်းပြည်ရဲ့တဝက်တောင်မရှိတော့ဘူးလို့ရာဟိတ်သမ္မတဒူဝါလက်ရှိလာပြောကြားလိုက်တဲ့သတင်းဖက်ဒရယ်ကျန်းမာရေးစနစ်ဖော်ဆောင်ရေးအတွက်အမျိုးသားကျန်းမာရေးနှိနှောဖလှယ်ပွဲပြုလုပ်တဲ့ဆိုတဲ့သတင်းတိုင်းသောတော်လှန်ရေးအဖွဲ့ EROD တော်လှန်ရေးမှာထက်ထဲဝင်ရှေ့ဆောင်ပါဝင်နေတာကရန်သူကိုချိန်မုံအနိုင်ယူမဲ့ပြည်သူတော်လှန်ရေးတပ်ပေါင်းစုကြီးပေါ်ပေါက်လာခဲ့ရတယ်လို့ကာကွယ်ရေးဝန်ကြီးဦးရီမွန်ပြောကြားလိုက်တဲ့သတင်းအကြမ်းဖက်စစ်ကောင်စီကတနိုင်ငံလုံးအတိုင်းအတာနဲ့မြို့နယ်ပေါင်း82မြို့နယ်ညီအေရီယာအနေနဲ့18ရာခိုင်နှုန်းသာထိန်းချုပ်ထားနိုင်တဲ့အခြေအနေကိုရောက်ရှိနေတယ်လို့မြန်မာနိုင်ငံဆိုင်ရာအထူးအကြံပေးကောင်စီကထုတ်ပြန်လိုက်တဲ့သတင်းနဲ့ဒီကနေ့အတွက်မြန်မာနိုင်ငံတော်ဝန်ကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆင်အနာရှင်တော်လှန်ရေးစံထားပြလူလူတပိတ်သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့ခုခံတွန်းလှန်စစ်တစ်နှစ်ပြည့်တဲ့အချိန်မှာအကြမ်းဖက်စစ်ကောင်စီစုမုံအုပ်ချုပ်နိုင်တဲ့နေမြေကတိုင်းပြည်ရဲ့တဝက်တောင်မရှိတော့ဘူးလို့ယာယီသမ္မတဒူဝါလက်ရှိလာပြောကြားလိုက်တဲ့သတင်းမှာပြည်သူခုခံတွန်းလှန်စစ်တစ်နှစ်ပြည့်တဲ့အချိန်မှာအကြမ်းဖက်စစ်ကောင်စီကစုမုံအုပ်ချုပ်နိုင်တဲ့နေမြေကတိုင်းပြည်အကျယ်ဝင်ရဲ့တဝက်ဖြစ်တဲ့90ရာခိုင်နှုန်းတော့မရှိတော့ဘူးဆိုပြီးတော့ယာယီသမ္မတဒူဝါလက်ရှိလာကပြောကြားလိုက်ပါတယ်ဒီကနေ့ကြောက်တဲ့ပြည်သူခုခံတွန်းလှန်စစ်ကြီးညာတဲ့တစ်နှစ်ပြည့်နိုင်ငံတော်အခြေပြမိန့်ခေါ်မှာအမြသားညီညွတ်ရေးအစိုးရယာယီသမ္မတဒူဝါလက်ရှိလာကပြောကြားလိုက်တာပါခုခံတွန်းလှန်စစ်တစ်နှစ်ပြည့်တဲ့ယခုအချိန်မှာဖက်စစ်အကြမ်းဖက်စစ်ကောင်စီအနေနဲ့သူတို့ကောင်းကောင်းစွန့်မုတ်အုပ်ချုပ်နိုင်တာဆိုလို့တိုင်းပြည်နေမြေအခြေဝန်ရဲ့တဝက်90ရာခိုင်နှုန်းတော့မရှိဘူးဆိုတာကိုကျွန်တော်တို့ပြည်သူလူထုကိုအလေးနဲ့တင်ပြလိုပါတယ်လို့ယာယီသမ္မတဒူဝါလက်ရှိလာကပြောကြားလိုက်တာပါအကြမ်းဖက်စစ်အုပ်စုစစ်ရေးနိုင်ငံရေးစီးပွားရေးနိုင်ငံတကာရေးအဆရှိတဲ့အဖက်ဖက်မှာအထွေထွေအကြံတဲနဲ့ကြုံတွေ့နေရတဲ့အတွက်ပုံမှုရက်ဆက်ရုံမာနေတယ်ဆိုပြီးတော့လည်းပြောကြားခဲ့ပါတယ်
จะมาไหนจีกูมีเนื้อสูตรด้วยเว้ยเอเยต้าปีดูรีกูพิมพ์มาทาร์กชาริกูมีชูเร่คุ้มส่วนยังไงกันล่ะมาลูนี่สาวมาตรงทางนี้บ้างมีชูพิมพ์สีทาร์กลูรีกูเช่นละมีชูเร่สุไลพิมพ์ไลท์ตัดเดอเอร์มาพันสีทาร์กตัวนั้นยี่ก้าวสามเรกูท่องเรมาเวตัดเดอมิวรีชาริกูลีจางเน่ปงเจสัตว์นับพิจิตรไข่เดอทั้งเว้ยมีชีเร่ลูนี่เยอะกว่าเดกูและนั่นจีเน่พิจิตรลีเนี่ยพงเจตได้ใครเดซึ่งมีเยอะมากเช่นพันบีเดพีดีเอฟมันทำยากูเนี่ยมาเวทตัดเดพยาเจ้าหนี้พงยี่เจ้าหนี้บ้าไม่เช่าได้ใครพิเศษเดตอนนี้อาเก่าเนี่ยเนี่ยทีตามมันทำยากูพิลีพิเอจันแบบอยู่หาตรงบีโรเสียส่วนมุมยูซงูเช่นเนี่ยมีจุลน์พับพิเอนี่เดถ้าเดนุเอชงเมเมเรบิวมุมยาเสียส่วนมุมยาเวพิบาร์เรลูย้ายตำรากาในงานอ่ะเชียบยาเมงอเนเทตุนพิโอจาไลบาร์เรအပြောသားညီညွတ်ရေးအစိုးရအနေနဲ့လူထုလူလာတဲ့ခုခံဒေါ်လာစစ်ဆင်ရရမှာတရားသောခုခံဒေါ်လာစစ်တစ်ခုတည်းရဲ့ဝိသေသလက္ခဏာတွေနဲ့အညီစီရေးကျင့်ဝတ်စီမံစည်းကမ်းအနေနဲ့စနစ်တကျလှုပ်ဆောင်နေတယ်လို့ဆိုပါရယ်။ဒါ့ပြင် Federal Democracy နိုင်ငံတည်ဆောက်နိုင်ဖို့အတွက်အပြောသားညီညွတ်ရေးအတိုင်းအမြင်ကကောင်းစီ NUCC ကချမှတ်ထားတဲ့ Federal Democracy Brainian လမ်းပြမြေပုံမှာပါတဲ့အတိုင်းရှောက်လန်းနေတယ်လို့အသိပေးထားပါရယ်။အမျိုးသားညီညွတ်ရေးအစိုးရအနေနဲ့လာမယ့်နှစ်မှာတမိုင်းတွင်တမိုင်းဝင်မယ့်နှစ်ဖြစ်ဖို့အတွက်အစွမ်းကုန်လှုပ်ဆောင်နေသလိုတော်လှန်သောအရေးတော်ပုံတပ်သားတွေနဲ့တော်လှန်သောတိုင်းရင်းသားအဖွဲ့အစည်းအသီးသီးကိုတရားသောခုခံတော်လှန်ရေးအောင်ပွဲရလဒ်တွေနဲ့ဆရာနာရှင်အမြင့်ပြတ်တုတ်တည်ရေးကိုလက်တွေ့ကြကြစုပေါင်းဖြိုဖျက်ဖို့လည်းယာယီသမရကမြစ်တာရိုက်ခတ်ထားပါရယ်။ပြည်သူတွေကိုလည်းမလျှော့သောဆွဲနဲ့ဆက်လက်ထောက်ခံအားပေးပံ့ပိုးကြဖို့အတွက်တိုက်တွန်းထားပြီးတော့ခုခံတော်လှန်စစ်ကနေရှေ့တဆင့်ကိုတက်လှမ်းနိုင်မှုအတွက်အထူးကအားနည်းချက်ဖြစ်နေတဲ့ဘန္ဒာရံပုံငွေကိုလည်းတက်ဆွမ်းသရွေ့ဆက်လက်ကူညီထောက်ပံ့ပေးကြဖို့ရိုက်သမရကနိုင်ငံတော်အခြေပြမိကုန်နဲ့ထည့်သွင်းပြောကြားခဲ့ပါတယ်။ဆက်လက်တင်ဆက်ပေးမှာကတော့ Federal ကျန်းမာရေးစနစ်ဖော်ဆောင်ရေးအတွက်အမျိုးသားကျန်းမာရေးနှိနှောဖလှယ်ပွဲပြုလုပ်တဲ့ဆိုတဲ့သတင်းမှာFederal ကျန်းမာရေးစနစ်ဖော်ဆောင်ရေးအတွက်အမျိုးသားကျန်းမာရေးနှိနှောဖလှယ်ပွဲကိုအမျိုးသားကျန်းမာရေးကောင်စီဖွဲ့စည်းတည်ထောင်တာတနှစ်ပြည့်အဖြစ်နဲ့စက်တင်ဘာလ5ရက်နေ့ကနေ9ရက်နေ့ထိအွန်လိုင်းကနေပြုလုပ်နေပါတယ်။အမျိုးသားကျန်းမာရေးနှိနှောဖလှယ်ပွဲကိုအမျိုးသားညီညွတ်ရေးအတိုင်းအမြင်ကကောင်စီ NUCC ကျန်းမာရေးဆိုင်ရာပေါင်းစပ်ညီနာရေးကော်မတီအမျိုးသားကျန်းမာရေးကော်မတီနဲ့အမျိုးသားညီညွတ်ရေးအစိုးရကျန်းမာရေးဝန်ကြီးဌာနတို့ပူးပေါင်းပြီးလှုပ်ဆောင်ခဲ့တာပါ။အမျိုးသားကျန်းမာရေးနှိနှောဖလှယ်ပွဲရဲ့ဖွင့်ပွဲအခမ်းအနားကိုအမျိုးသားညီညွတ်ရေးအစိုးရရိုက်သမရဒူဝါလက်ရှိလာတက်ရောက်မိန့်ခွန်းပြောကြားခဲ့သလိုပြည်တော်စုဝန်ကြီးချုပ်မန်ဝဲခိုင်တန်းပြည်တော်စုလွှတ်တော်ကိုစားပြုကော်မတီ CRPH ဥက္ကဋ္ဌဦးအောင်ကြည်ညိုအမျိုးသားညီညွတ်ရေးအတိုင်းအမြံကောင်စီ NUCC ရဲ့ကောင်စီဝင်နဲ့ပို့အမျိုးသားဖက်ဒရယ်ကောင်စီဥက္ကဋ္ဌခွန်မြင့်ထွန်း KNI အမျိုးသားတိုးတက်ရေးပါတီဥက္ကဋ္ဌခူဦးရဲ KA အမျိုးသား CEO ကိုစလဲဘရူဆော့ဒိုင်းမွန်ခင်ကြာကာလချင်းမျိုးသားအတိုင်းအမြံကောင်စီရဲ့သဘာဝတိအဖွဲ့ဝင်ဆလိုင်းအိုက်ဇက်ခင်မွန်ပြည်ကြာကာလပူပေါင်းဆောင်ရွက်ရေးကော်မတီဥက္ကဋ္ဌနဲ့အလုသမားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးနိုင်သူဝနာကိုဗစ် -19 ကာကွယ်ထိန်းချုပ်ကူတာရေးအဖွဲ့ CTF ဥက္ကဋ္ဌဒေါက်တာစင်တီယာမောင်အမျိုးသားကျန်းမာရေးကော်မတီဥက္ကဋ္ဌဘရူမန်မန်အမျိုးသားကျန်းမာရေးကော်မတီဒုတိယဥက္ကဋ္ဌတင်နဲ့ကျန်းမာရေးဝန်ကြီးဌာနနဲ့ပညာရေးဝန်ကြီးဌာနတို့ရဲ့ပြည်ထောင်စုဝန်ကြီးဒေါက်တာဇော်ဝေဆိုးတို့အပါအဝင်ဧည့်သည်စုစုပေါင်း184ဦးတက်ရောက်ခဲ့ပါတယ်နှိနှောဖလှယ်ပွဲကိုကျန်းမာရေးဆိုင်ရာကဏ္ဍ၅ရပ်ဖြစ်တဲ့ကျန်းမာရေးဆိုင်ရာမူဝါဒများကျန်းမာရေးလူဆွမ်းအားအရင်မြင့်လူတိုင်းလလန့်မီရရှိနိုင်သောကျန်းမာရေးလွှမ်းခြုံမှုကျန်းမာရေးစနစ်မှာလက်ရှိကြုံတွေ့နေရတဲ့စိန်ခေါ်မှုများလုပ်ငန်းဝင်ဆိုင်ရာကျန်းမာရေးနဲ့ဘေးအန္တရာယ်ကင်းရှင်းမှုတို့နဲ့ကျင်းပဆောင်ရွက်သွားမှာဖြစ်ပြီးစာတမ်းစုစုပေါင်း22ဆောင်အားတင်သွင်းဖော်ကြားသွားမှာဖြစ်ပါတယ်အခုတင်ဆက်ပေးမှာကတော့တိုင်းသားတော်လှန်ရေးအဖွဲ့ရီတော်လှန်ရေးမှာထဲထဲဝင်ဝင်ရှေ့ဆောင်ပါဝင်နေတာကရန်သူကိုချိန်မောအနိုင်ယူမဲ့ပြည်သူတော်လှန်ရေးတပ်ပေါင်းစုကြီးပေါ်ပေါက်လာခဲ့ရတယ်လို့ကာကွယ်ရေးဝန်ကြီးဦးရီမောပြောကြားလိုက်တဲ့သတင်းမှာတိုင်းသားတော်လှန်ရေးအဖွဲ့ရီတော်လှန်ရေးမှာထဲထဲဝင်ဝင်ရှေ့ဆောင်ပါဝင်နေတာကြောင့်ရန်သူကိုချိန်မောအနိုင်ယူမဲ့ပြည်သူတော်လှန်ရေးတပ်ပေါင်းစုကြီးပေါ်ပေါက်လာခဲ့ပြီလို့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးရီမောကဒီကနေ့ကြောက်တဲ့ပြည်သူခုခံတော်လှန်စစ်တနှစ်ပြည့်မှာပြောကြားလိုက်တာပါအစင်းလာကြည့်တဲ့တိုင်းရင်းသားတော်လှန်ရေးအဖွဲ့တွေဟာဒီတော်လှန်ရေးမှာထဲထဲဝင်ရှေ့ဆောင်ပါဝင်နေတာဖြစ်လို့ရန်သူကိုချိန်မောအနိုင်ယူမဲ့ပြည်သူတော်လှန်ရေးတပ်ပေါင်းစုကြီးပေါ်ပေါက်လာခဲ့ပြီလို့ဆိုရပါမယ်။အထူးသဖြင့်ငါတို့အားလုံးဥညွတ်အလေးပြုရမှာကငါတို့ပြည်သူတွေရဲ့ဂုဏ်ရောင်ပြောင်တဲ့တော်လှန်ရေးစိတ်ဓာတ်ပဲဖြစ်တယ်။စစ်ကောင်စီရဲ့အကြမ်းဖက်မှုအမျိုးမျိုးကိုကြံ့ကြံ့ခံပြီးတော့တော်လှန်ရေးမှာတန်ဓိဋ္ဌန်ရှိရှိထောက်ခံပါဝင်နေတဲ့ငါတို့ရဲ့ပြည်သူတွေကိုတော်လှန်ရေးအောင်ပွဲရယူပေးခြင်းအဖြစ်သာငါတို့ကျေးဇူးဆက်နိုင်ပေးလိမ့်မယ်လို့ပြည်သူ့ဝန်ကြီးကပြောကြားလိုက်တာပါ
ตอนนี้กาลาดเนตรลัวเดชเชสกับแมนที่สามหมู่ก็เปลี่ยนนิบาสามแห่งนั้นไปแล้วขยายกว่าใหญ่อพยพนี้เนี่ยเชสมามีที่เก้าวใหญ่อพยพกูไม่พิมาด้วยส่งไปแล้วขยายอะไรสุสีหมู่ปงสังกูเช่นเปล่ากาอารมณ์ดูดกว่าและด้วยบุบังสามแห่งยี่จูบันนี้เลยลูกพี่น้องจู่วันจีก็เปลี่ยนจากทาวาร์เลยหลังนั้นตั้งแต่นั้นส่วนก็แก่แต่ชีนี้ที่เรศราเราวิ่งเข้ามาชีนหลังนั้นกูพิวหามยาวตั้งแต่นั้นบุสิสสามแห่งเลยแล้วนั่นตัดสินในสุราตุจิตตัดสายลุยรามีมหัพุสุพเวมุกเกมุตัดสินมุเนเอียพิจมุที่ลงงานสิอาลงกูทบยานเทศสัสสายยาเรสุราเลเชื่อว่ารู้น่าเลสิเจเนแล้วนั่นตัดสินมุฮาสตัดสายนิเมสีสิพิเตคุสอยปิดูเยอเปิดท้าขมุเนเชื่อว่างูยาชิมุฮาเลตูเตนิตลูแล้วนั่นเขยมีเจ้าชาพุยาชิมุฮาเลปูปิโอแล้วเป็นลาบิลุปโยอาเมลุปิรังสุวินจิกาสลับโยจาไลปาร์เรပြည်ကြက်ပြည်သူခုခံတော်လှန်စစ်တနစ်ကာလကိုသုံးသပ်ပါကတော်လှန်ရေးအောင်ရန်လိုအပ်တဲ့ရေကန်မြေကန်အားလုံးကိုတည်ဆောက်နိုင်ခဲ့ပြီးဖြစ်တယ်ဆိုတာနဲ့ရန်သူကိုအချိန်ပေးလို့မရတော့ဘူးဆိုတာသိကြပြီးအမျိုးသားညီညွတ်ရေးအစိုးရနဲ့မဟာမိတ်များအားလုံးလာမယ့်တနှစ်အတွင်းတော်လှန်ရေးရဲ့ဆုံးဖြတ်ချက်ကိုရယူဖို့စိတ်ပိုင်းဖြတ်ပြီးဖြစ်တယ်ဆိုတာလည်းထည့်သွင်းပြောကြားခဲ့တာကိုတွေ့ရပါတယ်ဆလတ်တင်ဆက်ပေးမှာကတော့အကျန်းဘတ်စစ်ကောင်စီကတနိုင်ငံလုံးအတိုင်းအတာနဲ့မြို့နယ်ပေါင်း82မြို့နယ်မြေအေရိယာအနေနဲ့18ရာခိုင်နှုန်းသာထိချုပ်ထားနိုင်တဲ့အခြေအနေကိုရောက်ရှိနေတယ်လို့မြန်မာနိုင်ငံဆိုင်ရာအထူးချင်ပေးကောင်စီကထုတ်ပြန်လိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။အကျန်းဘတ်စစ်ကောင်စီကတနိုင်ငံလုံးအတိုင်းအတာနဲ့မြို့နယ်ပေါင်း82မြို့နယ်သာထိချုပ်ထားနိုင်ပြီးမြေအေရိယာမှာဆိုရင်လည်း18ရာခိုင်နှုန်းသာထိချုပ်ထားနိုင်တယ်လို့မြန်မာနိုင်ငံဆိုင်ရာအထူးချင်ပေးကောင်စီကစနစ်မလ5ရက်ရက်စွဲနဲ့အစီရင်ခံစာထုတ်ပြန်ရမှာဖော်ပြလိုက်တာပါ။မြို့နယ်ပေါင်း330မှာ82မြို့နယ်ကိုသာထိချုပ်ထားနိုင်တာဟာရာခိုင်နှုန်းနဲ့ကြည့်မယ်ဆိုရင်22ရာခိုင်နှုန်းသာထိချုပ်ထားနိုင်တဲ့သဘောဖြစ်တယ်လို့ဆိုပါတယ်။ဒါအပြင်21မြို့နယ်ကိုဒေသန္တရပြည်သူစစ်တီအပေါ်မှီခိုနေတယ်လို့ဖော်ပြထားပြီးရာခိုင်နှုန်းအနေနဲ့6ရာခိုင်နှုန်းရှိတယ်ဆိုပြီးတော့ဖော်ပြထားပါတယ်။ SSC မြန်မာကဆိုလိုချင်တဲ့ဒေသန္တရပြည်သူစစ်ဆိုတာကဥမာအနေနဲ့နေကြားဆောင် BGF တပ်တွေကိုဆိုလိုတာပါ။မြို့နယ်ပေါင်း130မှာပြည်သူ့ကာကွယ်ရေးတပ်တွေရဲ့ခုခံတော်လှန်စစ်ဆင်နွှဲနေတာဖြစ်ပြီးတော့ဒါဟာရာခိုင်နှုန်းအနေနဲ့ဆိုရင်33ရာခိုင်နှုန်းထိရှိနေပြီးအကြမ်းဖက်စစ်ကောင်စီရဲ့အုတ်ချုပ်ရေးလှုံ့ဆော်ချက်တွေကအချိန်မရွေးပြိုလဲနေတယ်ဆိုပြီးတော့ဖော်ပြထားပါတယ်။အစည်းအခမ်းစာထဲမှာအကြမ်းဖက်စစ်ကောင်စီကလာမယ့်2023ခုနှစ်မှာလုံးဝရှင်သန်နိုင်ွယ်မရှိဘူးဆိုပြီးတော့လည်းထောက်ပြထားပါတယ်။အဓိကအနေနဲ့အကြမ်းဖက်စစ်ကောင်စီကနိုင်ငံတကာဥပဒေဒါမှမဟုတ်ဆုံးဖြတ်ချက်တွေအပေါ်မှာအာမခံဂတိကဝတ်တွေကိုလှုံ့ဆော်နိုင်စွမ်းမရှိတာနဲ့ရုပ်ရော်နေတဲ့စီးပွားရေးကိုထိန်းချုပ်နိုင်စွမ်းမရှိတာတွေကြောင့်လို့ဆိုထားပါတယ်။နိုင်ငံတကာအနေနဲ့အမျိုးသားညီညွတ်ရေးအစိုးရကိုတရားဝင်အစိုးရအဖြစ်အသိအမှတ်ပြုသင့်နေပြီးတော့မြေပြင်မှာအမျိုးသားညီညွတ်ရေးအစိုးရကအကြမ်းဖက်စစ်ကောင်စီထက်ပိုမိုထိန်းချုပ်ထားနိုင်တယ်ဆိုပြီးတော့လည်းဖော်ပြထားပါတယ်။ဒါ့အပြင်နိုင်ငံတကာအတိုင်းဝန်နဲ့အလူရှင်တွေအနေနဲ့လူသားချင်းစာနာထောက်ထားမှုအကူအညီတွေကိုပေးအပ်ရမှာအမျိုးသားညီညွတ်ရေးအစိုးရတိုင်းဒေသတော်လှန်ရေးလက်နက်ကိုင်အဖွဲ့အစည်းနဲ့အရပ်ဘက်အဖွဲ့အစည်းတွေကိုချိတ်ဆက်ပြီးတော့ထောက်ပံ့မှုတွေချက်ချင်းလှုံ့ဆော်တင်တယ်လို့ဆိုထားပါတယ်။လက်ရှိအချိန်ထိမြန်မာနိုင်ငံကကြာဆုံးနိုင်ငံမဖြစ်သေးတာကအစိုးရဝန်ဆောင်မှုတွေကိုဆောင်ရွက်ပေးနိုင်တဲ့ NUG, ERO, CDN နဲ့တခြားသောအရပ်ဘက်အဖွဲ့အစည်းတွေရဲ့စုပေါင်းလှုံ့ဆော်တင်မှုကြောင့်ဖြစ်တယ်လို့လည်းအစိုးရခန်းစာမှာဖော်ပြထားပါတယ်။နိုင်ငံတကာအနေနဲ့အမျိုးသားညီညွတ်ရေးအစိုးရနဲ့တော်လှန်ရေးအဖွဲ့အစည်းတွေကိုရုပ်ဝတ္ထုအကူအညီတွေပုံမပေးအပ်နိုင်လေမြန်မာ့ຫນွေဦးတော်လှန်ရေးအောင်မြင်မှုမြန်မြန်ရလေလေဖြစ်တဲ့ဆိုပြီးတော့လဲအစီရင်ခံစာထဲမှာဖော်ပြထားတာကိုတွေ့ရပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတော်ဝန်ကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆင့်အနာရှင်အမျိုးပြည့်ချေမှုန်းရေးလူမှုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးပါတော့မယ်စကိုင်းတိုင်း6ဦးမြို့နယ်ကြေးရွာပေါင်းစုံတပိတ်စစ်ကြောင်းကလူထုအင်အားအများပြားနဲ့ဆင်အာနာရှင်ကိုအမြင့်ပြည့်ချေမှုန်းရေးလူထုဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေက Accept Our Ambassador, Reject Dictator ဆိုတဲ့စာတမ်းကိုကိုင်ဆောင်ပြီးတော့အကြမ်းဖက်ဆင်အာနာရှင်တော်လှန်ရေးရွေးချယ်မှုတွေနဲ့ခြေတက်လှည့်လည်ခဲ့တာပါ။အဆိုပါတပိတ်စစ်ကြောင်းကိုမုံရလူထုတပိတ်တိုက်ပွဲဦးဆောင်ကော်မတီကကိုတန်းကျော်ဦး၊မုံရ LGBT တပိတ်ဦးဆောင်သူတွေကလာရောက်ပူးပေါင်းဝင်ရခဲ့ပါတယ်။ရဲမပင်မျိုးနဲ့ရွှေနယ်သွေးတပိတ်စစ်ကြောင်းက189ရဲ့မြောင်ဖြစ်တဲ့ဆင်အနာရှင်စံကြီးဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကຫນွေဦးတော်လှန်ရေးမှာအသက်ပေးခဲ့ကြတဲ့သူရဲကောင်အပေါင်းတို့အတွက်လွမ်းသူပန်းခွေ၊နှင်းစီပန်းများနဲ့အတူကျွေလွင့်ကျဲတို့ဂုဏ်ယူဖို့လူထုတရလုံးတော်လှန်စိုးဆိုတဲ့စာတမ်းကိုကိုင်ဆောင်ပြီးဆက်ကောင်စီတက်တော်လှန်ရေးချီတက်လှည့်လည်ခဲ့တာပါ။ဒေသခံတော်လှန်ပြည်သူတွေကနေမင်းမငိတ်တပ်မှုတွေကြားရကနေပဲအကြမ်းဖက်စစ်တပ်ကြာရှုံးရေးဆန္ဒပြတဲ့ဘက်ကိုနေ့စဉ်ပြုလုပ်နေတာလည်းဖြစ်ပါတယ်။
กชินพี่เนี่ยพากันอยู่ลงเขียนอสูตรทวีสิจังก์แล้วมาจีตเนี่ยมาเสียนาชินสังจีนสารังกูที่กินมาเชื่อสวยไปรสนับพี่กันมาเลยพากันอยู่ลงเขียนอสูตรทวีสิจังก์อุสังก์สิขวิตินจังอุรุไดพี่ดูได้ว่าเชื่อมาสังสุริสารังกูเชื่อสวยไปรสนับพี่สังจีนสนับพอทุกข์เขียนมาสกายนั้นก็เลี้ยมอยู่มาก็เลี้ยมอยู่เป็นมาตั้งไปเองอาซูก้าเจ้าพ่อเสียนาชิสันจีเงาอยากคนนั้นเสียชีวิตอย่างพี่เนี่ยที่นี่มาชีตสันนับยากเกินไปสันนับยากจะเล่นปีดูริก้าเอสเอฟเอ็นยูจีเอ็นอาวาร์เอ็นเวสเตอร์รีเจตีทดาสุเรศาดากูกายสวยปีรอเจ้าพ่อเสียนาชิตโดนเลยชีตสันนับยากเกินไปถ้าการสัตย์มาลาคนยันนี่ตัดเรนเน่ดูดูสันนับยากเวทเรนริกูสุจิตเสียปีกราพิปาร์เรเจสุติมาเรชမြန်မာနိုင်ငံလူနိုင်ငံသားအပေါင်းစိတ်ရောကိုယ်ပါလုံခြုံအေးချမ်းကြပါစေလို့ PPTV ဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုချိန်ကစပြီးတိုင်းရင်းသားညီနောင်အားစုတွေပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အရှိန်အဟုန်ခံလာတဲ့တိုက်ပွဲသတင်းတွေကိုနှင်ဆက်ပြီးတော့မှဖြစ်ပါတယ်။ကျွန်မထထဣန္ဒြာအောင်ပါပထမဦးစွာမြင်းမှုအာထကတဲ့အတွင်းတက်ဆွဲထားတဲ့အကြမ်းဖက်စစ်တပ်ကို40မမနဲ့ပြစ်ခတ်တိုက်ခိုက်မှုစစ်သားထိခိုက်မှုများတဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းမြင်းမှုမြို့အာထကတဲ့ကျောင်းဝင်းအတွင်းကျူးကျော်တက်ဆွဲထားတဲ့အကြမ်းဖက်စစ်တပ်ကိုဒေသကာကွယ်ရေးမဟာမိတ်တပ်ဖွဲ့တွေကစက်တင်ဘာလ6ရက်ယမန်နေ့ည8:15မိနစ်အချိန်မှာ40မမလက်နက်ကြီးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ရာစစ်သားထိခိုက်ဒေဆုံးမှုများနိုင်ကြောင်း DKPDF မြင်းမှုကတဲ့တင်ထုတ်ပြန်ပါတယ်။ကျောင်းဝင်းအတွင်းတက်ဆွဲထားတဲ့အင်အား20ခန့်ရှိစစ်ကောင်စီတပ်ဖွဲ့ကြားကိုထိထိမိမိပစ်ခတ်နိုင်ခြင်းကြောင့်စစ်သားတေဆုံမှုများနိုင်တယ်လို့ DKPDF ကဆိုပါတယ်။ဒါ့အပြင်ဒေသကာကွယ်ရေးတပ်ဖွဲ့တွေဟာရမန်နီညတညအတွင်40မမနဲ့ပစ်ခတ်ခြင်းမိုင်းဘလူးနဲ့ဖောက်ခွဲတိုက်ခိုက်ခြင်းမြို့ရှောင်းလမ်းမှာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုအာယုံလွဲတိုက်ခိုက်ခြင်းများပြုလုပ်ခဲ့ကြောင်းသိရပါတယ်။ဆက်လက်ပြီးတော့အရတော်ကမ်းဖြူမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကိုဒရုန်းနဲ့ပုံကျဲတိုက်ခိုက်မှုစစ်သား2ဦးတေဆုံးတဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းအေရော်မြို့နယ်ကမ်းဖြူရွာမှစတင်ကြောင်းမှတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ကိုစက်တင်ဘာလ6ရက်ယမန်နေ့ညနေ 9:00 ခန့်မှာဒရုန်းနဲ့ပုံကျဲတိုက်ခိုက်ရာစစ်သား2ဦးတေဆုံးရာ0ပျောက်ကြားတပ်ဖွဲ့တာဝန်ရှိသူထံကသိရပါဗျ။0ပျောက်ကြားတပ်ဖွဲ့ကစစ်ကောင်စီတပ်ဖွဲ့ကိုဒရုန်းနဲ့ပုံကျဲတယ်လို့40မမလက်နက်ကြီးတွေနဲ့လည်းပြစ်ခတ်တိုက်ခိုက်ခဲ့ကြောင်းသိရှိရတာပါ။ယခုတိုက်ခိုက်မှုဟာတော်ကြီးကန်စစ်စင်ရေးကိုဂုံပြူတိုက်ခိုက်တာဖြစ်ပြီး0ပျောက်ကြားတပ်ဖွဲ့မြင်းချံ0ပါဝါတော်လှန်ရေးအင်အားစုစကိုင်းတိုင်း Danger Force Eagle လို့ကဲ PDF အဖွဲ့တို့ပူးပေါင်းတိုက်ခိုက်ခြင်းဖြစ်ကြောင်းသိရပါတယ်။ခင်ဦးမှာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များဒရုန်းနဲ့ပုံသီး6လုံးချတိုက်ခိုက်ခဲ့ရပြီးစုစုပေါင်း12ဦးသေဆုံးတဲ့တင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းခင်ဦးမြို့နယ်အင်ဘက်ကွေမှာစစ်ကောင်စီတပ်မ33နဲ့ရွာသိကုံပြူစော်တီများကင်းများချထားပြီးခီးသွွားပြည်သူတွေရဲ့ကားနဲ့ဆိုင်ကယ်တွေကိုအကြမ်းဖက်တားဆီးဝင်ညစ်နေကြတဲ့အတွက်ကြောင့်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကစက်တင်ဘာလ2ရက်နေ့မှာဒရုန်းနဲ့ဘုံသီး6လုံးချတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်ကောင်စီဝင်10ဦးနေရာမှာပွဲချင်းပြီးတေဆုံးပြီးကျန်တဲ့4ဦးဟာရေဦးမြို့အရောက်မှာတေဆုံးခဲ့ပြီးစုစုပေါင်း12ဦးတေဆုံးကြောင်းDragon Aban Galia အဖွဲ့ကတည်င်းထုတ်ပြန်ထားပါတယ်။အကြမ်းဖက်စစ်ကောင်စီဘက်ကလက်နက်ကြီးနဲ့နှစ်ချက်လက်နက်ငယ်ရီနဲ့ပြန်လည်ပစ်ခတ်ခဲ့တော့လဲ DUGF, KU Dragon နဲ့မဟာမိတ်တပ်တွေအကြအဆုံးမရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းမဟာမိတ်တပ်ဖွဲ့ဖြစ်တဲ့ Northern Tiger Group အဖွဲ့ရဲ့ drone တစ်စီးရေးရဲပြုတ်ချခဲ့ကြောင်းထုတ်ပြန်ချက်မှာပါရှိပါတယ်။နောက်ဆုံးအနေနဲ့ကတော့ဒဝဲထီခီလန်တိုက်ပွဲစစ်တပ်ဘက်မှအရာရှိတအုပ်အပါအဝင်တပ်ဖွဲ့ဝင်10ဦးကျော်တေဆုံးပြီးလက်နက်များရရှိတဲ့တင်ကိုတင်ဆက်ပေးပါမယ်။တနင်္လာနေ့တိုင်းဒဝေထီခီကာလန်တနီယာမှာစစ်ကြောင်းထိုးလာတဲ့စစ်ကောင်စီရဲ့ခလာယ293တပ်ကိုဘူအေခွီးဦးဆောင်သောစကစောတပ်မဟာ PDF ပူပေါင်းတပ်ဖွဲ့တို့ကတိုက်ခိုက်ခဲ့ပြီးစစ်တပ်ဘက်ကအရာရှိတအုပ်အပါအဝင်တပ်ဖွဲ့ဝင်10ဦးကျော်တေဆုံးကြောင်းသိရှိရတာပါ။စက်တင်ဘာလ6ရက်ယမန်နေ့မှာတိုက်ပွဲဖြစ်ပွားခဲ့ခြင်းဖြစ်ပြီးအကြမ်းဖက်စစ်တပ်က10ဦးထပ်မံတဲ့တေဆုံးကခလာယ293တပ်ဖွဲ့ဝင်များကိုင်ဆောင်ထားတဲ့ပစ္စတုတနတ်တလက် MA အမျိုးအစားတနတ်၄လက်နဲ့ခဲယမ်းတွေကို PDF အဖွဲ့ကသိမ်းဆည်းရမိခဲ့ကြောင်း
ဒေသကာကွယ်ရေးရှင်မြစ်ထံကသိရပါဗျ။ပြည်သူ့ကာကွယ်ရေးရဲဘော်များခင်ဗျာဒီနေ့ဆိုရင်အမျိုးသားညီညွတ်ရေးအစိုးရကပြည်သူ့ခုခံတွန်းလှန်စစ်ကိုတနိုင်ငံလုံးအတိုင်းအတာနဲ့လှဲနေလီအောင်မြင်းဆောင်မကြံဆင်နွှဲကြဖို့တက်လှမ်းနှိုးဆော်ခဲ့တာတစ်နှစ်တင်းတင်းပြည့်ခဲ့ပြီဖြစ်တယ်တကယ်တမ်းမြေပြင်မှာရဲဘော်တို့လက်တွေ့တိုက်ပွဲဝင်နေခဲ့ကြတာကဒီရက်တဲ့အများကြီးစောတယ်ဒီခုခံတွန်းလှန်စစ်အတွင်းရဲဘော်တို့အားလုံးရဲ့သူရတ္တတိနဲ့ဆွန့်လွတ်ပေးဆပ်မှုများအတွက်အထူးဂုဏ်ယူကြောင်းပြောလိုတယ်။စစ်ပွဲတစ်နှစ်တာအတွင်းငါတို့ဟာသိသာထင်ရှားတဲ့တိုးတက်မှုအောင်မြင်မှုတွေရယူနိုင်ခဲ့သလိုအမြန်ဆုံးဖြည့်ဆည်းဆောင်ရွက်ရမယ့်လိုအပ်ချက်တွေရှိနေသေးတယ်ဆိုတာလည်းတွေ့နိုင်တယ်။ဘလို့တိုးတက်အောင်မြင်မှုတွေငါတို့ရယူနိုင်ခဲ့သလဲ။ PDF ဟာရန်သူဘလို့မှချိန်မှုန်းမှုမဖြစ်နိုင်တော့တဲ့တပ်မတော်စစ်တစ်ခုအဖြစ်ပေါ်ထွက်ခဲ့ပြီဖြစ်တယ်။ငါတို့ရဲဘော်တွေဟာလည်းဒီတစ်နှစ်အတွင်းတံမိုးမဖြတ်နိုင်တဲ့စီရေးအတွေ့အကြုံများရရှိခဲ့ပြီလေဖြစ်တယ်။အစင်လာကြီးတဲ့တိုင်းရင်းသားတော်လှန်ရေးအဖွဲ့တွေဟာဒီတော်လှန်ရေးမှာထဲထဲဝင်ဝင်ရှေ့ဆောင်ပါဝင်နေကြပြီဖြစ်လို့ရန်သူကိုချိန်မှုန်းနိုင်ယူမဲ့ပြည်သူတော်လံရေးတပ်ပေါင်းစုကြီးပေါ်ပေါက်လာခဲ့ပြီလို့လဲဆိုရမယ်အထူးသဖြင့်ငါတို့အားလုံးဥညွတ်အလေးပြုရမှာကငါတို့ပြည်သူတွေရဲ့ဂုံယောင်ပြောင်တဲ့တော်လံရေးစိတ်ဓာတ်ပဲဖြစ်တယ်စစ်ကောင်စီရဲ့အကြမ်းဖက်မှုအမျိုးမျိုးကိုကြံ့ညံ့ခံပြီးတော်လံရေးမှာတန်ဋိဌာန်ရှိရှိထောက်ခံပါဝင်နေတဲ့ငါတို့ပြည်သူတွေကိုတော်လိုင်းအောင်ပွဲရယူပေးခြင်းအဖြစ်သာငါတို့ကျေးဇူးဆက်နိုင်ပြီလိမ့်မယ်ဘလို့လိုအပ်ချက်ဘလို့စင်ခေါ်မှုတွေငါတို့မှာရှိနေသေးသလဲတော်လိုင်းတပ်ဖွဲ့အားလုံးကိုလုံလောက်အောင်လက်နဲ့တက်ဆင်ပေးနိုင်ဖို့ဆိုတာငါတို့အတွက်ကြီးမားတဲ့စင်ခေါ်မှုဖြစ်တယ်လက်နဲ့လုံလုံလောက်လောက်တက်ဆင်ပေးနိုင်ဖို့အတွက်လုံလောက်တဲ့ဘန္နာရံပုံငွေရရှိရေးအမျိုးသားညီညွတ်ရေးအစိုးရအနေနဲ့နီလန်းဆောင်ကျိုးပန်းဆောင်ရွက်နေတယ်ဆိုတာအသိပေးလိုတယ်။အရေးအကြီးဆုံးကတော့ဒေသတိုင်းမှာပြက်နှံပေါ်ပေါက်လာတဲ့တော်လှန်ရေးအင်အားစုတွေကိုချိန်တော့ကွန်မန်တစ်ခုအောက်မှာစုစည်းနိုင်ရေးဖြစ်တယ်။ဒီအတွက်လုံခဲ့တဲ့တစ်နှစ်လုံးအားစိုက်လှုပ်ဆောင်ခဲ့ကြရတယ်။ကိုကဲမှုတိဆောက်တဲ့အခါစစ်ဒေသအဆင့်နဲ့ခရိုင်အဆင့်အဓိကအဆက်နဲ့ဆင့်ရှိတယ်ဆိုတာရဲဘော်တို့လည်းသိပြီးဖြစ်တယ်စစ်ဒေသကိုမဟာဗျူဟာလိုအပ်ချက်ရမဟာမိတ်တိုင်းရင်းသားတော်လှန်ရေးအဖွဲ့များရဲ့ပူးပေါင်းပါဝင်မှုနဲ့ဖွဲ့စည်းတယ်လိုအပ်တဲ့နယ်မြေတွေမှာစစ်ဒေသကွယ်ကုတ်ကဲရေးအဖွဲ့တွေဖွဲ့စည်းလှုပ်ဆောင်ရတာလည်းရှိတယ်ခရိုင်ဆင့်ကုတ်ကဲမှုကတော့ခရိုင်ကုတ်ကဲရေးမှုဥဆောင်ပြီးဒေသတွင်းကPDF တွေပကဖတွေ LDF တွေအားလုံးကိုစုစည်းကဗျူဟာမြောက်ကုတ်ကဲမှုနဲ့စစ်ဆင်မှုဆောင်ရွက်နိုင်မှုရည်ရွယ်တယ်အခုဆိုရင်တော်လှန်ရေးကာလတစ်နှစ်အတွင်းမှာလိုအပ်တဲ့ချင်းတော်ကွန်မန်တည်ဆောက်မှုကိုပွက်ပြေနီးပါးဆောင်ရွက်နိုင်ခဲ့ပြီဖြစ်တယ်ခရိုင်ကုတ်ကဲအဖွဲ့တွေအနေနဲ့ဆိုရင်အချိတ်ဆက်မမီသေးတဲ့ကာဝေးရေးအဖွဲ့တွေကိုမြေပြင်မှာတွေ့ဆုံပြီးခရိုင်လိုက်စူးစီးမှုပုံစံကိုရှင်းပြတယ်ပြီးရင်အားလုံးအတူတကွလက်တွဲပူးပေါင်းဆောင်ရွက်ရေးကြိုးပမ်းနေကြတာဖြစ်တယ်ဒီတော်လှန်ရေးမှာငါတို့ဟာတယောက်တစ်ပေါက်တကွဲတစ်ပြားစီလုံနေသမျှတော်လှန်ရေးမြန်မြန်အောင်ဖို့မမျှော်လင့်နိုင်ဘူးငါတို့အားလုံးရဲ့စူးစီးညီညွတ်မှုတွေသာဒီတော်လှန်ရေးရဲ့အသက်ဖြစ်တယ်ဆိုတာလေရဲဘော်တို့သဘောပေါက်ခံယူပြီးဖြစ်တယ်ပြည်သူအုပ်ချုပ်ရေးရန်နေရာတိဆောက်တဲ့နေရာမှာလဲစီရေးတာဝန်ရှိတဲ့သူတွေနဲ့
อุชูยีตาวันสิดูเลยขยายไล่มีเบียมาด้วยสมีนี่นายปูบองสองแยกจับบุรัวเดแลนยงมูเลยมิวดานยินยูเยสุยานีเน่ทบียนทาบีพิเดดีตันเนลูเยาวรุดีกาต้องสูงแยกจาระกันแล้วเนี่ยมีอันซูตัดเส้นปีบุเบถ้าเยาวรุเย่ตัวนั้นสิอาทัดตามมูโบพอบียาเลยยาวเดด้วยงารุลีเนทาร์เลยมิวดานยินยูเยสุยากาวีวินิธานาอันนี้ยามองวิยาชิมุบอบูดีบียานันเดมยาเลนเนชาพุบุยานันเลนเนเยวารุบุอเมียนซงเตสเซนเบนายบุเตสเซยามฮามิดีสิติดาเรเนหินายบีจัดไดชาวเยนีราพิเดตัวโตเลนเนเตสเซนนายซวงะอกันตะชินีดีเดโซราโรวงคามะชิเดเลนเนกูบิวาเมี่ยวเตสเซนนายบุซีซั่นซောင်ရွက်ရတယ်လက်နဲ့တက်ဆင်နေဆိုတာသူကြီးတက်တဲ့ဆောင်ရွက်လို့ရတာမျိုးမဟုတ်ဘူးစုဖွဲ့မှုကုတ်ကဲမှုတက်ဆင်မှုနဲ့အင်အားဖြန့်ကျက်မှုဒီလုပ်ငန်းစဉ်အားလုံးကိုတပြိုင်တည်းဆက်ဆက်ဆောင်ရွက်ရတယ်ဆိုတာလေရဲဘော်တို့နားလည်စေချင်တယ်လက်နဲ့တက်ဆင်မှုဟာဇက်တိုက်ဆောင်ရွက်နေမဲ့အစီအစဉ်ဖြစ်တယ်အခုဆိုရင်ပြည်သူရဲ့အာဘီထောက်ခံမှုနဲ့အတူရမုံငွေရရှိမှုဟာလည်းတိုးတက်နေသလိုလက်နက်ခဲယမ်းမှုကြောင့်ရှာဖွေရရှိမှုဟာလည်းပူပြီးလမ်းပွင့်လာပြီလို့ပြောရမယ်ပြီးခဲ့တဲ့ပြည်သူခုခံတွန်းလှန်စစ်တစ်နှစ်ကာလကိုသုံးသပ်ရင်တော်လှန်ရေးအောင်ဖို့လိုအပ်တဲ့ရေကန်မြေကန်အားလုံးကိုငါတို့တည်ဆောက်နိုင်ခဲ့ပြီဖြစ်တယ်ရှိလာမယ့်နှစ်ကတော့တော်လန်ရေးအတွက်အထူးအရေးကြီးလိမ့်မယ်ရန်သူကိုအချိန်ပေးလို့မရတော့ဘူးဆိုတာသိကြတယ်ဒီအတွက်အမျိုးသားညီညွတ်ရေးအစိုးရနဲ့မဟာမိတ်များအားလုံးလာမယ့်တစ်နှစ်အတွင်းတော်လန်ရေးအဆုံးဖြတ်ကိုရယူဖို့စိတ်ပိုင်းဖြတ်ပြီးဖြစ်တယ်ဆိုတာလည်းအသိပေးလိုတယ်ငါတို့အားလုံးတစံနဲ့ညီပြီးတချီတည်းရုန်းရလိမ့်မယ်ပြည်သူတော်လန်ရေးမုတ်ချအောင်ရမညอีทไวนูเม่โปรแกรมปันยนาคันเวียทักยนากิมวักกี่ครั้งทุกการไอ้ดิ่งนะอีกิเทยสังนบช่วยยาเล่เลยตุงเปียนเสียไอเกลเลยตุงไงนาโตกิตัวกินาอนุงตากิมเล่ปามโตขังเฮียนูเม่เล่ปัสสาวจิตโตกิไซนะช่วยกิคุมหอมนวมเฮียงมิหิงเตยเปียนดันเปียนไงสุนปักเล่หังไอฮิเสียวขัดไอซิมเปิลมามาขัดไอฮีอินุเตกิลสงะขกวาสงิยมะขสอมอจินตักเชียงินะไลตุงะอิตุงะอินุเตกิลสงปันอิสวะขียาฮีตัวอิสวะขียาหุนตักเชียงินะจงเกยนุเมหิดิงโมเกยปัสสาวหิดิงโมจิเป็นอินุเตกิลสงะยมไหลเปกปันอิจงินะเอี่ยเตลเทเลเอี่ยอูทูจีบังดันฮิโลฮีอัตักตะเกนะจิเลหังนุเมเลปัสสาวอิจิเป็นอิปุ่มปีนาเตอักิลัมดันนาจิโลบวงอีกลำดันนาบังออมาฮิเฮียมอักกิบังโลอีปุ่มปีกลำเสียเตอีปุ่มปีอีฮีนาเตอีปุ่มปีตุงานาเตหางไปนะจงเสพเฮียนนาตัวตัวกินเอเทนะกิมุเทฮีนุ่มไอ้ขันอีปุ่มปีเป็นกุ้งเละอหุนเตจุยนะหงกิเฮลโตโตเวนะหงกิลำดังโตโตฮีกุ้งเตหงตั้มโตเซมเซมตักเชียงนะอักหังดึงเตจงหงขังนะปุ่มปีนาเตหงกิลำดังนะนุเมฮีนาเตหงกิลังสักเซมเซมฮีตัวมาบังินาพัสสาวเตจงอิคุมเล่หุนเตโตกิจุยนาอิปุ่มปีนาเตกิเฮลินาอักิลำดังโตโตอ่ะฮีอ่ะฮีจงินานุเมเตเป็นตัวบังปุ่มปีนาเตกิลำดังนาจิเชียงโตอามาวินุเมฮีนาเป็นองกิเฮลหงขอเสียวเฮลโลฮีนุเมเตปุ่มปีเปียนเสียตุงต้นปันินาตัวกิเฮลนาเลกิลำดังนาหางินกิมเล่ปามินา
อามาวีตุงะเข็มตัดนาจริงเฮียมะมูซิอาหัดกิลัมดันนากินไอเทียนุ่มไอเต้ตุงปนินะผ่านาอมโลปีอินอามาวตุงะดดดิ้งทูซงไอฮิโลอามาวีเดย์ดานเดย์โลดานอามาวีอูดานและอูดโลดานจิตเต้ตุงกิไซโลวินะกิมเลปามินะอามาวตุงะเข็มตัดนาและมูซิอาหัดในเทียวเจียวหมอฮีฮีโตกิไซนะฮีโมฮิโลดิ่งโมดิกโลจิแอนสุกินะกิกุมขอมน้อมหังกิมเล่ปามะชาฮันนาไอเกเลฮังสันนาไอเกจงินามักไกโซนาเซพิเอนโซนากัวลโซนาจีบังดานฮัดเปียวๆทุกยิงของอิสักตักเชียงินาอิมิดขาปัสสลฮิดิงโมไอเกเลนุเมฮิดิงโมเออิมิดขากัวโซองลวยโซเฮียมอัตตะกินากัมปาวิจิเป็นกัมมัลขัดฮิเซียวเลนินาตัวกัมมัลตุงโตนินาอิสักโอตุงโตนินมิหิงเตนะนุเมไวโมปัสสลไวโมจิเป็นเกณฑ์กุลโลหิลฮอลกุลโลอินะอิสุงะไงสุดไซนะกินเอฮีตัวทูเตเปียนะกิมอเกนอะกิวมอเกนเซียวจีบังดานฮิโลอินมิ่งขัดอินเอลตุงอากิปันินะอิขันเขียนนาอิลัมเขียนนาอินซุงอิสังกะนาอิกิมเลปามัยจงินอิบียงนาเตียนะจีบังดานฮิจงินะอิลุงซิมไงสุดนาเป็นองนาเคลนาในฮีฮีอาเกนเตนายนะลายสินนาสังขันสุงขดาสังนาปังเตไวปวกอิเสนาอิฮอมสังนานุเมเตอิเซปดิงเป็นอินเพียดดิงปากตุยบวกดิงชีบังดานของกิเซมสักฮีภาษาเตตักเชียงเงินะเสียมานุตังเงินะสังขันสุงะจิงดิงเอาดิงอามาไก่ดิงชีบังดานะกิเซมสักฮีฮีดันทูเตทูปิเกทูเนลโนคารีทูออลโนคารีจีนะดังไงสุนขาเฮียมนุเมเลภาษาอิปุ่มปีฮีนาอักิลัมดันนาอักิบัตโลนาอิปุ่มปิลัมเซียเตอตัวมตัวกะฮีนาหางินะกิมเลปามินะอัมูนาองกิลัมดันเทยจงนาหางเปนินะฮีเลอินกวนสุงมามาปานินะนุเมอีเซปดิงปัสซาลีเซปดิงนุเมงาดิงปัสซาลงาดิงจีไอจงอินอิตัวมกวยลวนนาหางจงนาฮีเทอินอิกิทุปิซิมนาเตอกิบัตโลลวนนาหางินะตัวบังดานินมีเตมูนาจงลุงซิมะกิลัมดันนาที่ตัวมก้อยนาเตองอมนันหิกิเกฮีนุเมียฮีอาภาษาอีฮีจงินะมิหิงเจียนมาอีฮีเวเวอีมันินะอักิบังโลอีปุ่มปีเปียนเซียเบตโตเซปเทเลเซปเทโลดิงงาเทเลงาเทโลดิงฮีโซนาเลฮีโซโลนาจีบังดานินะอักิบอลัมนังอินเอนังไอสุนเทตัวเลตุนีนะฮีทัวงายคาเตอีกิดอนนบคาดินะนุเมียเลปัสซาลอิปุ่มปีอักิลัมเซียอัปยันเซียอักิบัตโลนาหางินาเซปเทนาเลเซปเทโลงาเทเลงาเทโลฮีเทเลฮีเทโลทุปิซิมดิงเลทุปิซิมโลดิงจีบังดานไอจงินฮีอักิบังโลอิปุ่มปีนาเตหางินาอักิบังโลดิงมาฮีหังอักิลัมดังดิงมาฮีหังจีนานังนังไอสุนหังไอเฮียมตัวนั้นนังไอสุนหังไอยาเลฮีเป็นทุมานเลทุดิบดิงมาฮีจีนาน่าสังโจดิ่งเฮียมอิทุลว่าอีเกนมาบังอินะเลยตุ้งกิมเล่ปามละกาอนุงตาข้อสารนุเมย์เล่ปัสสัลอิจิมาบังอินนั่งยิงไงสุนนะนุเมย์เล่ปัสสัลกิลัมดันนะบังดันนั่งไงสุนขายมตัวนี้นะตัวทูอากิเกนนวมเล่อากิเทยสังนวมอีฮีกิกามินเสียมเลียนีนุ่งดำအကျံဖတ်မှုမျိုးစုံရာဇဝင်းမှုပေါင်းမျိုးစုံလူခွေချုပ်ဖတ်မှုပေါင်းမျိုးစုံကိုကျူးလွန်နေတဲ့အကျံဖတ်စစ်ကောင်စီလက်ရှိအာဏာကိုထိတ်မှုစ조사နေတဲ့ကာလအတွင်းမှာမြန်မာပြည်တဝန်းလုံးမှာရှိတဲ့ပြည်သူလူထုအနေနဲ့စိတ်ရောကိုယ်ပါဆင်းရဲမှုတွေစိုးရိမ်ပူပန်မှုတွေကြုံတွေ့ရမှာအားလုံးကိုသဘောပေါက်ပါတယ်ကိုချင်းလဲစာနာသလိုဒီကိစ္စတွေကိုအမြန်ဆုံးရက်တံမှုအတွက်ဆက်လက်ကြိုးပမ်းဆောင်ရွက်လျက်ရှိပါတယ်အကြံဖက်စစ်ကောင်စီရဲ့လက်အောက်မှာရောက်နေတဲ့မြန်မာပြည်သူပြည်သားတွေအနေနဲ့ပထမဦးဆုံးကိုယ့်ရဲ့အသက်ကိုဘယ်ချိန်မှလာတတ်မလဲကိုယ့်ရဲ့အသက်ရှင်ပိုင်ခွင့်ကိုဘယ်ချိန်မှထိခိုက်မလဲဘယ်ချိန်မှလာရောက်ပြီးတော့တက်ဖြတ်မှုတွေကြုံတွေ့ရမလဲဆိုတော့စိုးရိမ်ပူပန်မှုဟာတပိုင်းဖြစ်ပါလိမ့်မယ်နောက်ထပ်တစ်ခုကတော့ကိုယ်ပိုင်ဆိုင်တဲ့ပစ္စည်းတွေကိုယ်နဲ့သက်ဆိုင်တဲ့ပတ်ဝန်းကျင်မှာရှိတဲ့ပစ္စည်းဥစ္စာတွေကိုဘယ်တော့များဘယ်ချိန်များလ
ลายออกพี่รอเพชรซีมันเลยสุดเลยสู้ยิงปูบ้านหัวเลยจงตุยอ่ะเด็กป่าเลยป้าจ้องเลยสุดรอไอ้พี่แม่พี่ดูดีกูแต่พี่มูรีนี่ดูว่าจงตุยเนี่ยเลยพี่ดูว่าพี่ซีป่าวเองพอบริการพี่ซีดีกูเลยจูจ้องสินเจมุแม่สาวพี่เพชรซีมูรีกูตุยไหนรู้บ้างอันนี้พี่ดูดีไปเนี่ยพี่ซีดีนามกาเป็นเนี่ยแต่จ้าลูกสาวดูดีป้าใส่เนี่ยพี่ซีดีกูบ้างโชว์ผ่าวดารีเพชรซีดารีท่านเนี่ยปฏิบัติแจ้งเพชรปีรอเลยต้องการลูกเด็กกี่สาวอยู่หน่วยอุกาลาสาเรียด้วยมีนายเงี้ยบ้างอยู่ได้ด่ะมาใส่นู่นเลยใส่นู่นก็อยู่ได้ว่ะอะกูน่ะไปมาริบาริทับบีตูมิล่ะแล้วสรุปเนาะตรุโกคู่กันกากวยเด้ခုခံကာကွယ်တပ်ဖွဲ့တွေရှိတယ်ဆိုတဲ့နေရာဒေသတွေမှာပြည်သူပိုင်ပစ္စည်းတွေအများပြည်သူတွေပိုင်တဲ့ပုပ်လိကပိုင်ပစ္စည်းတွေကိုပုံမဖြစ်စည်းမှုတွေတွေ့လာရတာပါပဲအထူးသဖြင့်ကျွန်တော်တို့တိုက်ခိုက်မှုတွေရင်ဆိုင်စစ်ပွဲတွေအများဆုံးဖြစ်တဲ့စကိုင်းတိုင်းမှာတော့ရွာလုံးကျွတ်မိရှို့တာတွေအိမ်တွေကိုဖျက်ဆီးတာတွေဒေသပိုင်ဖျားချောင်းရုံးနေဓာတ်တွေဖျက်ဆီးမှုတွေအများကြီးကြုံတွေ့ရပါတယ်ဘာကြောင့်ဓာတ်တွေကိုဖျက်ဆီးလဲဆိုရင်တော့ရည်ရွယ်ချက်ရှိပါတယ်ခင်ဗျဒီရည်ရွယ်ချက်ကတော့ဒီလိုမျိုးသူတို့ကိုစန့်ကျင်နေတဲ့သူတွေစန့်ကျင်ပြီးတော့တော်လှန်ရေးစင်နွဲနေတဲ့သူတွေကိုအားပေးတဲ့အယက်သူအယက်သားတွေကြေးရွာသူကြေးရွာသားတွေကိုအပြစ်ပေးလိုတဲ့ရည်ရွယ်ချက်ပါဝင်တာတွေ့ရပါတယ်နောက်ထပ်တစ်ခုကတော့သူတို့အနေနဲ့ဒီလိုမျိုးကူညီမှုတွေရှိတဲ့အတွက်ဓာတ်မျိုးကူညီရင်ဓာတ်မျိုးပြစ်ဒဏ်ခံရမယ်အဖြစ်ဆိုးတွေကြုံတွေ့ရမယ်ဆိုတော့စိတ်ဓာတ်မျိုးဝင်လာပြီးတော့ကြောက်လန့်သွားအောင်ထိတ်လန့်သွားအောင်နောက်တစ်ခါမလုံရဲလောက်အောင်လှုပ်ဆောင်တဲ့ရည်ရွယ်ချက်လည်းပါဝင်ပါတယ်ဒါမျိုးလှုပ်ဆောင်ခြင်းကြောင့်ဆန္ဒရှိပေမဲ့မပါဝင်ရဲကြဘူးတစ်ချိန်တည်းမှာလည်းကူညီမှုတွေကိုဆက်လက်မလှုပ်ဆောင်ရဲတော့ဘူးဒါဆိုလို့ရှိရင်တော့နောက်ပိုင်းမှာပြည်သူတရားလုံးဆင်နွှဲနေတဲ့နေဦးတော်လှန်ရေးအချိန်ရော့သွားနိုင်တယ်အချိန်ရော့သွားပြီးတော့အားပျော့သွားနိုင်တယ်အဲ့ဒါဆိုရင်တော့အကြမ်းဖက်စစ်ကောင်စီကြီးမှန်ထားတဲ့အာဏာတွေကိုတသက်လုံးသိမ်းယူဖို့ဆိုရဲစီမံကိန်းတွေရည်ရွယ်ချက်တွေအထမြောက်အောင်မြင်သွားမယ့်သဘောမျိုးရှိပါတယ်ဒီလိုရည်ရွယ်ချက်တွေအမျိုးမျိုးကြောင့်အကြမ်းဖက်စစ်ကောင်စီကပြည်သူတွေရဲ့ပစ္စည်းဥစ္စာတွေကိုဖျက်ဆီးပြီးပြည်သူတွေကြောက်ရက်လက်အောင်လှုပ်ဆောင်တဲ့ရည်ရွယ်ချက်တိုင်းနီလန်တိုင်းလှုပ်ဆောင်နေတာကိုတွေ့ရှိရပါတယ်အခုနောက်ပိုင်းမှာကျွန်တော်ကြုံတွေ့ရတဲ့အဖြစ်အပျက်တွေကဟိုးရင်တော့ကကျင့်သုံးခဲ့တဲ့စီရီဗျူဟာဒါတွေကိုပြန်လဲကျင့်သုံးတဲ့ပုံစံမျိုးသုံးသပ်မိပါတယ်။တိုင်းရင်းသားနယ်စပ်တလျှောက်မှာကျင့်သုံးခဲ့တဲ့ရခိုင်ပြည်နယ်မှာဒေသရှင်းလင်းရေးဆိုတဲ့စီမံချက်အရလုတ်ဆောင်ခဲ့တဲ့ဖြတ်လေးပြတ်စီမံကိန်းကိုအခုချိန်မှာဆက်လက်ပြီးတော့ကျင့်သုံးနေတယ်ပြန်လဲပြီးတော့အရှိန်မြင့်စွာကျင့်သုံးနေတာတွေ့ရပါတယ်။အဲ့တော့ဖြတ်လေးပြတ်ဆိုတာဘာကိုဖြတ်တာလဲ။ပထမဦးဆုံးအဲ့ဒီဒေတာတွေမှာရှိတဲ့စန့်ကျင်တဲ့အဖွဲ့တွေသို့မဟုတ်ဓာတ်တွေတော်လှန်ရေးဆင်နွှဲနေတဲ့အဖွဲ့တွေကိုလိုအပ်တဲ့ရိတ်ခါတွေမရရှိဖို့အတွက်ဖျက်ဆီးတဲ့ဖျက်ဆီးမှုတစ်ခုဖြစ်ပါတယ်။နောက်ထပ်တစ်ခုကတော့အဲ့ဒီဒေတာတွေမှာအကြမ်းဖက်စစ်ကောင်စီရဲ့တည်င်းတွေကိုတော်လှန်ရေးတပ်ဖွဲ့တွေစီမရောက်ဖို့အတွက်ဖျက်တောက်တဲ့တည်င်းဖျက်တောက်မှုအပိုင်းဖြစ်ပါလိမ့်မယ်။နောက်ထပ်တစ်ခုကတော့အဲ့ဒီဒေတာတွေမှာဒါမျိုးကြေးရွာလိုက်ပြောင်းရွှေ့မယ်မောင်းထုတ်မယ်ဖြစ်တဲ့အတွက်ကြောင့်မလို့နောက်ထပ်တော်လှန်ရေးအတွက်လူသစ်တွေအင်အားသစ်တွေမရရှိအောင်ဖြတ်တတ်တဲ့အရာမျိုးဖြစ်ပါတယ်နောက်ဆုံးတစ်ခုကတော့တော်လှန်ရေးအင်အားစုတပ်တွေကိုကူညီထောက်ပံ့နေတဲ့ငွေကြေးအစပြတ်တောက်သွားဖို့အတွက်လှုပ်ဆောင်တဲ့
ဖြတ်လေးပြတ်စီမံကိန်းကိုအခုဒီကာလမှာပြန်လည်ပြီးတော့ကျင့်သုံးနေတာတွေ့ရပါတယ်။အရင်ကကျင့်သုံးခဲ့တဲ့တိုင်းရင်းသားဒေသတွေမှာကျင့်သုံးခဲ့တဲ့ထိုးစစ်တွေမှာကျင့်သုံးခဲ့တဲ့ဖြတ်လေးပြတ်ရခိုင်ပြည်နယ်အတွင်းမှာရိုဟင်ဂျာတွေပေါ်မှာကျင့်သုံးခဲ့တဲ့ဖြတ်လေးပြတ်ဒါတွေကိုအခုလက်ရှိတတိုင်းပြည်လုံးမှာခံစားနေရတာအလုံးမျက်မြင်သက်တည်ပဲဖြစ်ပါလိမ့်မယ်။အပြစ်မဲ့ခြေရွာသူခြေရွာသားတွေရဲ့ခြေရွာတွေကိုမိရှို့တာနေအိမ်တွေကိုမိရှို့တာခုနကတော့ကျွန်တော်ပြောပြခဲ့တဲ့ဖြတ်လေးပြတ်စီမံကိန်းရဲ့အစိတ်ပိုင်းတစ်ခုပဲဖြစ်ပါတယ်။လက်ရှိမြန်မာနိုင်ငံမှာအကြမ်းဖက်စစ်တပ်ရဲ့မီးရှို့ဖျက်ဆီးမှုကိုခံခဲ့ရတဲ့အိမ်ပေါင်း 3,000 နီးပါးရှိခဲ့ပါပြီ။ဒါကိုကြည့်မယ်ဆိုရင်တနိုင်ငံလုံးမှာကြုံတွေ့ရတဲ့ကြေးရွာသူကြေးရွာသားပြည်သူအများပြားရဲ့ကိုယ်ပိုင်ပစ္စည်းကိုဖျက်ဆီးမှုပမာဏဘလောက်ထိကြီးမားလဲဆိုတာထင်ရှားလာပါတယ်။နယ်မြေဒေသရပြောမယ်ဆိုရင်ပထမဦးဆုံးအိမ်ယာတွေမိရှုခံထိတဲ့နေရာဒေသအများဆုံးကတော့စကိုင်းတိုင်းဖြစ်ပြီးတော့အိမ်ကြီး 2,000 ကျော်မိရှုဖျက်ဆီးခံရပါတယ်ဒုတိယတစ်ခုကတော့မကွေးတိုင်းဖြစ်ပြီးတော့တတိယလိုက်နေတဲ့နေရာကတော့ချင်းပြည်နယ်ဖြစ်ပါတယ်ဒါကြောင့်မလို့မြန်မာနိုင်ငံမှာအိမ်ကြီးပေါင်း 1,000 နဲ့ချီပြီးတော့ဖျက်ဆီးခံနေရတဲ့အဖြစ်အပျက်တွေကအဖြစ်အပျက်တစ်ခုကိုတင်ပြလိုပါတယ်阿都想跟上阿刚做嘛阿都是阴茶阴茶阴茶的老刚上阿刚做嘛的想跟上阴来在这么难谁搞的呢阴来在这么难谁搞的呢阴来在这么难跟上口中啊阴来在这么难谁阿弟阿刚没阴茶红上มินุงก็ตอมตุกมินุงอ่ะอมอ่ะนุ่มเราละให้มินุงเฮก็เอาก็เอาเฮอะไคมินุงก็ตอมตุกเฮมินุงอ่ะก็นุ่มบักเราเฮอะไรที่ตัวออกทาเรามีแต่มีแต่มอเตอร์กันเอาละมีแต่นุปีอันอีนะบอมนี่ตักไปละนุปีไอ้คองละราคองเราอะคูโลမျိုးជីหยัวบองณีไอ้มองต้องเนี่ยฉิပြီးတော့ဖြက်ซี้หมู่ရဲ့ยัดလက်ก็รอซุซุวาวาဖြစ်ပါလိမ့်မယ်อะပြုตบอมะส่องเมเนี่ยอโซบัดส่องเนี่ยตะหยอกหมู่ดิအများကြီးဖြစ်နိုင်ပါတယ်ပထမဦးဆုံးတစ်ခုကတော့ဒီလိုမျိုးဖြက်စီးမှုတွေကြောင့်ဒေသခံပြည်သူတွေစိတ်တဲမှာစိတ်ကစင်ကလျားဖြစ်တာတွေလုံခြုံမှုတွေမရှိတော့တာတွေစိတ်ပိုင်းဆိုင်ရာထိခိုက်ပျက်စီးမှုတွေပထမဦးဆုံးကြုံတွေ့လာတာဖြစ်ပါတယ်အဲ့ဒီနောက်ပိုင်းမှာတော့သူတို့ရဲ့နှစ်ပေါင်းများစွာရင်းနှီးမြှုပ်နှံပြီးတော့နေထိုင်ခဲ့ရတဲ့ပစ္စည်းဥစ္စာတွေဘိုးဘွားပိုင်ညီရတွေဘိုးဘွားပိုင်အိမ်တွေတကယ်အနှစ်နှစ်လာလာနှစ်ဖူးကချွေချီမကြတဲ့အထိစူဆောင်းပြီးလွတ်ဆောင်ရတဲ့နေအိမ်တွေပျက်စီးဆုံးရှုံးဖျက်ဆီးခံရတဲ့အတွက်ကြောင့်မလို့စိတ်တက်ပိုင်းဆိုင်ရာအထူးယူကျုံမရနာကျင်မှုတွေဖြစ်နိုင်ပါတယ်။တစ်ချိန်တည်းမှာပဲအရင်တုန်းကအချိန်မျိုးမဟုတ်တော့ဘဲနဲ့တခြားဘဝတစ်တစ်ခုဒုက္ခနဲ့ပြည့်ဝနေတဲ့နေရာဒေသတစ်ခုမှာရောက်ရှိသွားတဲ့အတွက်အရင်လိုငွေကြေးဝင်တာမရှိတော့ဘူး။စီးပွားရေးကောင်းတာမရှိတော့ပါဘူး။အဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့ဘလောက်ထိစိတ်တက်ရှိတည်တိုင်အောင်တော်လိုင်းရင်တက်ဖွဲ့တွေကူညီဖို့အတွက်အခက်ခဲရှိလာပါပြီတော်လိုင်းရင်တက်ဖွဲ့မှုတွေကိုလူအင်အားငွေအင်အားနဲ့ကူညီနိုင်တဲ့အရာတွေမရှိတော့ပါဘူးဒါကလက်ရှိအခြေအနေမှာကြုံတွေ့ရတဲ့ရွယ်ချက်ဖြစ်ပါတယ်ဒီနောက်ပိုင်းမှာဘာတွေဖြစ်လာနိုင်လဲဆိုတော့ကျွန်တော်နေရာဒေသမှာဘိုးဘွားဘီဘီတွေကအခြေချနေထိုင်တဲ့ဘဝကနေနေစရာမရှိဘဲနဲ့ပြည်ရင်းမှာပဲရတဲ့နေရာမှာပဲခိုလုံနေရတဲ့ပြည်တွင်းဒုက္ခတွေဖြစ်လာနိုင်တဲ့တချို့သောသူတွေကတော့နေဆက်ကိုကြော်လွန်ပြီးတော့ဒုက္ခတွေဘဝကိုပြောင်းရွှေ့ရောက်ရှိသွားတဲ့အခြေအနေမျိုးဖြစ်လာပါလေ။ဒါတွေမဲလားမကပါဘူး။နောက်ထပ်အနာဂတ်မှာဆိုလို့ရှိရင်လေဒီဒေသတွေကအရင်တုန်းကထွက်ရှိခဲ့တဲ့စီးပွားရေး၊ကုန်သွယ်မှု၊လုပ်ငန်းတွေအကုန်လုံးရမ်းနေရတဲ့အလုံးပြတ်သွားတဲ့အတွက်တတိုင်းပြည်လုံးရဲ့စီးပွားရေးထိခိုက်ပြီးတော့ဆင်းရဲမွဲတေမှုဘဝကိုတတိုင်းပြည်လုံးရောက်ရှိသွားနိုင်ပါလေ။တစ်ချိန်တည်းမှာတင်ပြည်သူလူထုတောင်ယာရအသက်မွေးဝမ်းကြောင်းနေတဲ့သူတွေကနေရာမှာမနေနိုင်တဲ့အတွက်ရရအလုပ်ကိုလုပ်နိုင်မှုအတွက်ရွှေပြောင်းလုပ်သမားတွေဖြစ်ဖြစ်တခြားသောနိုင်ငံမှာထွက်ပြေးတိမ်းရှောင်ပြီးတော့ကြုံရအလုပ်ကိုရှာဖွေရတဲ့ဘဝတွေလူမှုဘဝတွေပြောင်းသွားတဲ့အချိန်တက်ရောက်မှုရှိနိုင်ပါတယ်ဒါကြောင့်မလို့အခုလိုမျိုးနေအိမ်တွေဖျက်ဆီးမှုတွေအများသူငါပိုင်တဲ့ပစ္စည်းတွေပြည်သူတွေပိုင်တဲ့ပစ္စည်းတွေဖျက်ဆီးမှုဟာချိမလာတော့ရာဇဝတ်မှုဖြစ်ပါတယ်။အဲ့လိုမျိုးလှုပ်ဆောင်တဲ့အခါမှာဒီဟာတွေကိုကျွန်တော်တို့စနစ်တကျမှတ်တမ်းတင်ဖို့လည်းအရေးကြီးပါတယ်။အဲ့တော့ပ
ြည်သူပိုင်ပစ္စည်းအများသူငါပိုင်တဲ့ပစ္စည်းမှုကိုအချက်လက်တွေကိုစုဆောင်းတဲ့အခါမှာဘလို့ပစ္စည်းတွေကိုဖြည့်ဆည်းတာလဲအများပိုင်တဲ့ပစ္စည်းလားတဦးတယောက်ချင်းပိုင်တဲ့ပစ္စည်းတွေလားဒါအပြင်အဲ့ဒီပစ္စည်းတွေကဘလောက်ထိတန်ဖိုးရှိလဲဘယ်တက်ကကျူးလွန်တာလဲဘလို့ပုံစံနဲ့ကျူးလွန်တာလဲမီးရှို့ဖြည့်ဆည်းရလားဒါမှမဟုတ်ရှင်တခြားနည်းနဲ့ဖြည့်ဆည်းရလားဒါတွေကိုတိတိကျကျရနိုင်ဖို့အရေးကြီးပါတယ်နောက်တစ်ခါခုနလိုမျိုးဖြည့်ဆည်းမှုတွေနိုင်ငံတကာရာသမှုမြောက်ဖို့အတွက်ကဒါမျိုးလှုပ်ဆောင်တာမလို့ဒီအိတ်တအိမ်ရက်ွက်တစ်ခုတွေမကဘဲနဲ့တကယ့်ကိုဒေတာတစ်ခုလုံးပျက်စီးသွားဖို့ရည်ရွယ်ချက်နဲ့စနစ်တကျရွာတိုင်းရွာတိုင်းအိမ်တိုင်းအိမ်တိုင်းပမာဏအရေအတွက်များပြတဲ့ပမာဏအထိလှုပ်ဆောင်တာလားဒါကိုကျွန်တော်တေချာကောက်ယူဖို့လိုအပ်ပါတယ်နောက်ကကျူးလွန်တဲ့သူတွေကဒီနေရာတွေမကဘဲနဲ့နောက်ထပ်ရွာစဉ်ရွာဆက်မှာဆက်လက်ပြီးလှုပ်ဆောင်သွားခြင်းကရည်ရွယ်ချက်အပြင်ဒါကစနစ်တကျကျူးလွန်မှုတွေဖြစ်တယ်ဆိုတာထင်ရှားစေပါတယ်ဒါကြောင့်မလို့နေအိမ်ပြက်စင်းတဲ့အတွက်ကြောင့်မလို့ဖြက်စီးခံရတဲ့အတွက်ကြောင့်မလို့ဝမ်းနေနေတဲ့အာဒီပိုင်းဒါနဲ့ပတ်သက်ပြီးတော့တရားဥပဒေစောင့်ကြည့်မှုတွေလှုပ်ဆောင်နိုင်မှုအတွက်တိကျသောအချက်လက်တွေခိုင်လုံသောတည်တည်ထောက်ထားတွေဒါတွေကိုပေးပို့ခြင်းအဖြစ်ဒီအမှုတွေကိုတစ်ချိန်ချိန်မှာကမ္ဘာရာဇဝတ်မှုဖြစ်တင်သွင်းပြီးအရေးယူနိုင်မှုအတွက်လှုပ်ဆောင်တဲ့နေရာမှာဝိုင်းဝန်းကူညီသောအနေဖြင့်အချက်လက်အထောက်အထားအမှတ်သားတွေတည်တည်ခံပစ္စည်းတွေတည်တည်ခံအချက်လက်တွေပေးပို့ပေးပါလို့တိုက်တွန်းနှိုးဆော်အပ်ပါတယ အခုဆိုရင်ဖြင့်ຫນွေဥတော်လံရေးကြီးဟာဘဝတန်တရားယထာကြီးလိုတပတ်လဲလာမဲ့အရေးတွေပြလာနေပြီအထွေထွေအကျက်တဲကနေအထွေထွေသပိတ်တွေကိုဥဒီလာနိုင်နေဗျာအောက်ခြေတက်သားတွေရဲ့ပုံကံမှုတွေလည်းဖြစ်ပေါ်လာနိုင်တယ်โอเคအခုလည်းဖြစ်လဲဖြစ်နေပါပြီဒီကြိမ်မြို့ကြီးတွေပေါ်မှာလာထကြွကြထချကြရင်တော့မင်းအွန်လိုင်းတော့ဂိမ်းဝင်ပါဖြစ်ပြီဒီအခြေအနေကိုဘိုတက်ပုကျင်ဆိုးတယောက်ကတည်တည်ချာချာသိတယ်သူကအယူဆိုပေမဲ့ဘဲခင်နဲ့ဝက်ခြေတော်ပေါင်ပူဇာတတ်တဲ့အယူမျိုးအဲ့တော့ဆရာကြီးလေတန်းနဲ့ပြောရရင်စီဝါရေးကိုကြားခံလိမ့်မယ်ဂိုင်းကန်ခံမှာမဟုတ်ဘူးသူတက်သူအတွင်းစီသူ့ဘောမတွေကိုပြန်ချုပ်လိမ့်မယ်ဗျာဘရူဒက်တွေကိုသူကြောက်တယ်လေဒါကြောင့်အကွက်သစ်တွေကိုခက်စိတ်စိတ်လှမ်းလာနေပြီဘာလို့လဲဆိုတော့ညီကြောက်တွေနောက်ကြည့်မှန်ခံအမှန်ကြောက်ကြတယ်လေတန်လင်းရေးတဲ့စခန်းကအဖြစ်ကိုကြည့်လိုက်သုံးပွင့်ရဲ့ဘဝကမိသားစုထမင်းဝိုင်း join ဆိုသလိုပဲစိတ်နဲ့သားတော်မကြံဖြုတ်ခံလိုက်ရပြီပြစ်တဲ့သူကနင်းပြရဲဘော်တယောက်ပဲအနင်းခံရတာများတော့တိမခံနိုင်တဲ့အဆုံးပြန်ပြစ်တတ်ကုန်ညာတော့တာပဲခေအဆက်ဆက်အာနာရှင်တွေအကြောက်ဆုံးကလည်းနောက်ကြည့်ပဲဒါကြောင့်လဲတက်ထဲဝင်တာနဲ့ကို brain wish လုပ်တော့တာပဲ wish လုံးလုံးကိုအုံတော့အတွတ်နေပါသူ့ကောင်တွေပျောက်ကုန်ရပြီဘိုတက်ဘူးကျင်ဆိုးခင်ဗျာမှလည်းသူ့လူတွေကိုဒုံဝါဖဲအကြောင်း educate လုပ်တာကိုမမတ်ဆောင်လေးတန်နဲ့တော်ကီနဲ့လုပ်ရတယ်မောင်မင်းတို့ PDF ဒုံးရံကသတိထားရမယ်ကြောက်စရာမလိုဘူးသို့တော့ကြောက်ဖလဲမကြောက်ကြနဲ့ကြောက်ရမယ်ဆိုပြီးပြောပုံကလည်းကြည်ုံလေး PDF ဒုံးကလည်းကြောက်လဲကြောက်စရာပဲဗျာကိုနေကပဲကော်ဘရာတွေကဖျားကုန်းကစစ်ကောင်စီစခန်းတွေကို80မမလား60မမလားမသိဘူးနှလုံးတွဲတွေနဲ့ကျဲချလိုက်တာအိမ်ပေါ်ကိုတိုက်ရိုက်ကြတော့တာပဲပုံဆွဲပြီးကျိုးနေတဲ့အချိန်ဆိုတော့တေကနန်းကအလှလေးတွေထွက်လာအောင်မှာအခုတော့ဘိုတက်ပူကျင်ဆိုးတက်တွေခင်ဗျာမှာတော့နောက်ကြည့်ပဲဖင်ထဲဝင်လာမလားမိုးပေါ်ကနေပဲမော်တာကြီးကျလာမလားဆိုပြီးခေါင်းပေါ်ဖင်ပိတ်ပြီးခြိတက်နေကြတဲ့အဖြစ်ဖြစ်နေပြီဒါကြောင့်မဟန်မန်းသိလို့လေဟိုတနေ့ကဘူတက်ဘူးကျင်ဆိုးတယောက်ကတော့ဘူတန်းရွှေဘူသိန်းစိန်တို့နဲ့တွားတွေ့တဲ့ဩဝါဒခံဦးတာမျိုးတော့မဟုတ်ဘူးအဲခမ ्या ကြီးတို့တုံးကကြတော့ကျုပ်ကမိုက်ပေးရတယ်ကျုပ်လက်ကြလာကူပါအောင်ဆိုတဲ့သဘောပဲစာဖတ်သူကြီးနဲ့မိုးဟင်းကားတဲ့ကတော့ဘာချွန်လိုက်တယ်တော့မသိဘူး
ตีจาราก็ดีอ่ะไปปูตะบุจินซูเดียววิวหาริเปียงเลยมั้ยเปียเอ้ภูมิกอกฉีดาวซุปูตะบุจินซูก็တော့เปียงเลยขณะบาเว้ยถ้าจองแล้วดอลลาร์200มิลลิเอนทุบฉีเมรุชวยริงก็นี่ทุบยอมเมรุผิดลารอดาเว้ยตะเกรอไอ้ชวยริก็แลตูรัสเซียปี้ลุชิมะตวาบูเรตะตะเผ่ท้าเรหาริเอ้โหเบ้อูริก็ดัดดอตีดอจารอฉုံต้นเนมะลุไลดาစစ်တပ်ဆိုတာမျိုးကလည်းကနန်းမျိုးတွေကြီးပဲစုထားတဲ့သူတွေကိုဘယ်လွတ်ခံမလဲထုံးစံကိုမရှိတာအချင်းချင်းဆွဲချတတ်ကြမှာမယ်ပုံကြောင်နေတဲ့ခေါင်ကြီးတွေကိုလည်းသူကပြန်ချုပ်တဲ့စစ်သားဆို2000ရဲဆို1000ထပ်တိုးပေးမယ်ဘူတက်ပူမင်းအွန်လိုင်းရဲ့ motivation plan တွေကတခုပေါ့ဗျာဒါတော့မှအဲ့2000တွေကနေရင်းမှုပေါ် motivi တရင် welfare ရအတွက် 9000 ပြန်ဖြတ်တဲ့သူဟာနဲ့သူကတော့ဟုတ်နေတာပဲဘာပဲဖြစ်ဖြစ်ကိုရီဘက်ကတော့ရသမျှ resource တွေကိုချစ်ချစ်ပါအောင်တုံးတက်ဖို့ပဲပြချဖို့မပြည့်ရပါဘူးစနစ်တကျလေးကောက်ယူကြပါမယ်ဆိုသလိုဘာလာလာတောင်းရမယ်မို့လားခုတော့သူတို့ဘက်ကတော့လောင်နာမှခေါင်ထီတောင်တက်လောင်နေတယ်တက်တွင်းကျိတ်ပုံမီးတွေပေါ့ဗျာဟိုနေ့ကဆိုလို့ရှိရင်ဘိုးချုပ်ကြီးမိုးမြင့်ထုံးကိုဗိုလ်တပ်ဘူးကျင်ဆိုးကမင်းမလုတ်တက်လို့ခုလိုစောက်ပြဒနာတွေတက်ရတာမင်းနောက်ဆုံးတော့လို့ပြောတဲ့အဲဘိုးချုပ်ကြီးဆိုတာကလည်းစစ်ကောင်စီအုပ်စုထဲမှာတော့စီမွားစီမံဆရာအကြဆုံးပဲအတော်ဆုံးပဲခုတော့စီးပွားစီမံအပိုင်းကိုတူကင်ထားတယ်ပြည်ထနာကဗိုလ်တပ်ဘူးကျင်ဆိုးပဲဗိုလ်မိုးမြင့်ထွန်းကိုအရှင်လွှတ်မပေးခြင်းဘူးကက်ဘိနက်မီတင်မှာဆိုရင်သူသားကိုမေးလိုက်သမီးစီကအကြံတောင်းလိုက်နေစီးပွားရေးပေါ်လစီချနေတာလေအဲဗိုလ်မိုးမြင့်ထွန်းကြံသမားကလည်းခွက်ခွက်လန်းအောင်လန်းနေတော့တာပဲမကြခင်အဲ့ဘဲကိုကြောင်ထိုးခံရတော့မယ် CBN ရဲ့ဒေါ်လာတန်း200ဆိုတာကလည်းရွာကမတီးရသေးဘူးဖာအိမ်ကရွာထိတ်ရောက်နေပြီဆိုသလိုပဲအပေါင်ပစ္စည်းတင်မှချေးပေမှန်ဆိုပဲပြင်းတဆေးနဲ့ပြန်ဝယ်ပြီးဆက်ကြပေါ်လေဗိုလ်တပ်ဘူးကျင်ဆိုးရဲ့သားကလွယ်ပတ်သက်မိတဲ့ကောင်းတွေကတော့မီအေးထဲဆိုးမှမယ်ရွှေထုတ်ရောက်တဲ့အစီအစဉ်ဆိုတာကလည်းဘူတန်းရွှေလက်ထက်တုံးကတခါဦးသိန်းစိန်ဆိုးကလက်ထက်တုံးကတခါချရောက်မိမယ်ပလုံဇွက်တာပါပဲအခုရောင်းနေဆိုတာကလည်းဇွဲထက်တဲ့ရွှေနန်းတော်မှာတပါအချားမရှိပါဘူးကတို့ပေါက်ကနေဗိုလ်တပ်ဘူးကျင်ဆိုးရဲ့သားသမီးတွေကထိုင်ဆောင်နေမှာတော့ပြုံမှုဆုံးတာပဲအဖတ်တယ်ဒီဘုရဘူးကျင်ဆိုးစောက်ကျင်တဲ့ကတော့ဘုံမြင့်ထုံးမပြောနဲ့ကမ္ဘာစီးပွားရေးပါရဘူးကြီးတွေလာစီမံတော်မှာဖွတ်ကျော်ပြဆုလာပဲဖြစ်မှာမယ်အခုဆိုစစ်ကောင်စီလက်ထက်ကမြမစီးပွားရေးဟာဆိုလို့ရှိရင်ရွှေတစ်နေငွေတစ်နေပါပဲဗျာဒီနေ့ရွှေပြေးပေါင်လိုက်နှက်ဖြန်ငွေပြေးပေါင်လိုက်နဲ့ဂျာအေးတုမေရိုက်လုံးချလိုက်နေတော့တာပဲပြည်သူဘဝကတော့တကောက်ထက်ညင်မနက်တော်ဘူးလေကြိတ်ခံစားငိုကြွေးနေမှတော့မဟုတ်တော့ဘူးဒီတစ်ခါနီးရတာဆွဲကင်တော်လာရင်တော်လာရေးတပတ်လဲလာတော့ဒီတခါတော့ဦးသေးကိုရှင်တပင်မမကြံအောင်ဒီစင်မှာမှရှင်းမဲ့ပွဲပဲဗျာအရေးတော်ပုံကအောက်လေးပဲPPTV ကမြန်မာနိုင်ငံရေးဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရှိပါတယ်PPTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PPTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PPTV မြန်မာကို Subscribe လုပ်ကြည့်ရှုပေးကြရပြင်တော်လိုက်တို့တစ်သက်တအားဖုန်းလို့ကြည့်ပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါရခြင်းသိရဲ့ click တွေနဲ့တော်လိုက်ရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါအရေးတော်ပုံအောင်ရမည်ဒီနွေဦးတိဆောက်ခဲ့ရသမျှလည်း
ชีซงยอบีดาเรมินตีบุลูเดคันซาเดปุลูเดมะไซนะลูเนเดมีนูจองงาปูนาจีอาเดပြောတတ်တာလူပဲနားလဲတယ်ဒီတိုင်းဒီနာရေးဖြစ်နေတယ်စာနာမူထားပိဆက်သူများအတွဲကိုချင်းလဲစာကွယ်ချူအမေတွေမပြောနိုင်တော့ဘူးတချို့ဘဝတွေနှောလင်းချက်မရှိတော့ဘူးတချို့လူတွေပြန်မလာတော့ဘူးတချို့ဘဝတွေဘာမှမရှိတော့ဘူးအရင်ဒီများလို့နဲ့ဒီနွေเจ้าหญ้อบีดาเรมินตีบุลูเรคันซาเดปุลูเรไม่ไซนะลูนีเรมีนูจองงาปูนาจีอาเดပြောတတ်တာလူပဲနားလဲတယ်ဒီတိုင်းဒီနာရေးဖြစ်နေတယ်စာနာမူထားပိဆက်သူများအတွဲดาเรคันซาเดปุลูเดปะไซนะลูเนเดมีนูจองงาปูนาจีอาเดပြောတတ်တာလူပဲနားလဲတယ်နားရေးဖြစ်နေတယ်စာနာမူထားပိဆက်သူများအတွဲကိုကြီးလဲစာကွဲPPTV ကမြန်မာနိုင်ငံရေးဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရှိပါတယ်။ PPTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PPTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/pptvmyanmar ကို Subscribe လုပ်ရှုပေးကြရပြင်တော်လိုက်ကိုတစ်ရက်တအားဖော်မှုပြုစီပေးနိုင်ရှိကြောင်းသတင်းအောင်ပါလိုက်ပါရခြင်း။စိတ်ရကလစ်တွေနဲ့တော်လိုက်ကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။